ကောစရီဝါချနာကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ထုံးလင်းတန်ဆက်ပေးချင်တာကတော့စာရေးသူတရိတ်ဆက်ကရေးသားထားတဲ့ငကဘောအိုင်လန်ဆိုတဲ့စိတ်ဝင်စားဖွယ်အပိုင်းနှစ်ကိုဆက်လက်ထုံးလင်းတန်ဆက်ပေးမှာဖြစ်ပါရှင်။ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုစလိုက်တော့မယ်။ကျမတို့ခိုင်ပါရှင်။နီမောင်ဟာရန်ကုန်မြို့တွင်းကိုလှည့်လည်ပြီးတင်းဆိုင်ကုန်း၃ကုန်းကိုတွမ်းရောက်ပြီးတော့ရှာဖွေတယ်။တောင်လုံးပြန်တင်းဆိုင်မှာတိမ်ဖြူတင်းဆိုင်တို့မှာမထိုးချတော့လေဘာကရနာမှာရှိတဲ့ကြံတော်ကန်တန်တင်းဆိုင်ဟာဆိုရင်တော့သူဘရာဇာကြီးတအုပ်နဲ့တွေ့ရတယ်။သူဘရာဇာကြီးမှာတက္ကလတ်ပေါင်းမိအောင်အင်းကြီးအောင်တွေကိုဝစ်ဆင်ထားအောင်မကပဲနဲ့တက္ကလတ်အုပ်ထုပ်ဟောင်းကြီးတလုံးကိုပါစောင်းထားတာ။ဒါအပြင်သူ့ရဲ့နဘီမှာလွယ်ရီဟောင်းကြီးတလုံးကိုချထားပြီးလက်ထဲမှာတောင်ဝေးကဲတို့ဒုတ်တချောင်းကိုကင်ထားတယ်။နီမောင်တင်းဆိုင်ထဲကိုဝင်တော့သူကဂူရီကြားရရနဲ့အပြင်ကိုထွက်လာတယ်။ဘာကိစ္စရှိလို့လဲမောင်ရဲ့မตาမြေဖြုတ်ဖို့လားအပ်တာလားမဟုတ်ပါဘူးအဘဘသူလေကျုပ်ကသူ့ဘရာစားပါကောင်းတော့အလုံးမှန်တယ်များအကုန်လုံးပေးတဲ့လူတယောက်လို့ဆိုပါတော့ကျွန်တော်ကမตาအပ်ဖို့လာတာမဟုတ်ပါဘူးဒါဖြင့်တင်းရနေကိုဘာလာလောက်တာလေအတိတ်တန်လေးပါလေဝင်ချင်လို့ပါမင်းကြည့်ရတာတရားသမားတယောက်နဲ့တော့လေတင်မတူလားပါလားဒီလိုဘသူကလမ်းညွှန်ပေးလိုက်တာလေမကူလန်းကစေးဆရာတယောက်ကလမ်းညွှန်ပေးလိုက်တာပါဗျာဩဒါကြောင့်ရောက်လာခဲ့တာ ਊစေးစီရနဲ့သူ့ဘရာစားနေရတော့အဆက်ဆက်ရှိနေရောလေမင်းတို့တရားထိုင်ဖို့နေရာလေးပါလေရွေးပြရမှာပေါ့ကွာမင်းငါပြောတဲ့အတိုင်းတောင်ငုံဘော်ကိုတက်သွားပြီးတော့အပေါ်ရောက်ရင်တရွေတဲ့တက်ဆိုင်တဲ့လောက်ထားတဲ့အုတ်ကူသုံးလုံးကိုတွေ့ရနိုင်မယ်အဲဒီအုတ်ကူတွေကြားထဲမှာဝင်ပြီးတရားအထုတ်မယ်ဆိုရင်မင်းသိချင်တာတွေသိရနိုင်နေကွာဂျေစုတင်ပါတယ်ဘရာအဲလိုပြောဆိုပြီးတော့နေမောင်ကသူ့ဘရာစားကြီးလမ်းညွန်တဲ့အတိုင်းခြုံရွေတွေဖုံးလွှမ်းနေတဲ့တောင်ငုံဘော်ကိုတက်ရောက်ခဲ့တယ်တောင်ငုံဘော်မှာရှိတဲ့ခြုံရွေတွေကြားထဲမှာတော့မြေပုံတွေအုတ်ကူအောင်တွေကိုတွေ့ရတယ်အတန်ကြောင်လိုက်လံရှာဖွေတော့မှသူ့ဘရာစားကြီးပြောင်းလိုက်တဲ့အုတ်ကူသုံးလုံးတန်းကိုတွေ့ရတယ်အဲဒီအုတ်ကူသုံးလုံးကြီးကိုရောက်တဲ့အခါအသေးချာလိုက်လံကြည့်ရှုတယ်အုတ်ကူတွေရဲ့ထိတ်မှာတော့တေဆုံသွားတဲ့သူတွေရဲ့အမြီအသက်နဲ့ကွယ်လွန်တဲ့နေဆွဲတွေကိုရေးသားထားတာနောက်ဖက်အုတ်ကူနေရာမှာတော့မီးသွေးကဲနဲ့အရုပ်တွေရေးထားတယ်ပထမကူတန်တက်တာတလုံးပုံရေးထားတယ်ဒုတိယကူမှာလေးရန်ပြန်ပုံကိုရေးထားပြီးတတိယကူမှာတော့ညောက်တကောင်ရဲ့ပုံကိုရေးထားတာနေမောင်ကအရေးရုပ်တွေကိုတွေ့တဲ့အခါမှာထိုးစမ်းတဲ့လိုအထင်ရှိမဆူဆောင်လေးကိုထုတ်မှတ်သားထားလိုက်ပြီးအပြင်ကိုပြန်ထွက်ခဲ့တယ်။သူ့ကမြင်တော့သူ့ဘရာစားကြီးကဘယ်နဲ့လဲမင်းအတွက်တရားအထုတ်ဖို့နေရာအဆင်ပြေခဲ့ရင်လားမောင်ရင်ဟုတ်ကဲ့တွေ့ခဲ့ပါတယ်။ဒါပေမဲ့ဒီကနေ့တော့တရားမထိုင်ဖြစ်သေးဘူး။နောက်တစ်နေ့အားရမပဲလာပြီးထိုင်တော့မယ်။မင်းကလေကွာအလုပ်ဆိုတာအချိန်ရွှေ့လို့ကောင်းတာမဟုတ်ဘူးကွာ။ပတ်စံအကျွေးတင်ရင်အဆက်ရလွယ်ပြီမေ။အလုပ်ကျွေးတင်တော့အဆက်ရခက်တယ်ကွာမှတ်ထား။ဘာကြောင့်လဲဆိုတော့အချိန်ဆိုတာကုံသွားပြီးပြန်မရတော့ဘူး။ဒါကြောင့်အခုလောက်ရမယ့်အခုကိုအခုသာလုပ်။နောက်နေ့ဆိုပြီးတော့အချိန်ဆွဲမနေရဘူး။ကျွန်တော်လုပ်မှာပါ။အခုတော့ဒေတာအရေးကြီးတဲ့ကိစ္စလည်းရှိသေးလို့တွန်းလိုက်ပါအောင်မေး။အေးအေး။နောက်ကြုံရင်လည်းလာခဲ့အောင်ပေါ့ကွာ။ငါရှိတာနဲ့ကြုံကြိုက်တော့လေစကားလေးပါလေပြောရတာပေါ့။စိတ်ချပါကျွန်တော်လာခဲ့ပါမေး။အဲလိုပြောဆိုပြီးတော့နေမောင်ကဘာကရအနီးမှာရှိတဲ့ကျွန်တော်ကန်ရွာတင်ချိုင်းရနေပြန်ထွက်ခဲ့တော့တယ်။အဲဒီနောက်ကြီးမြနိုင်ဘူရာမမြို့ပတ်ရထားကိုစီးမြို့ရဲကိုပြန်ခဲ့တယ်။ဘူရာကြီးကိုရောက်တဲ့အခါတုံးမင်းကားတစ်စီးကိုငါလာတာလန်းကိုပြန်ခဲ့တယ်။သူ့တိုက်ခန်းကိုပြန်ရောက်တော့မှောက်စာပြုံးနေပြီးလမ်းမီရီတော်မှလာနေပြီ။သူပြန်လာတာမြင်တော့မျက်မျက်တွေကဒီကနေ့ငါ့မောင်စေကန်းသွားတာကြားလားကြည်လား။ဟုတ်ကဲ့။ဒံယားတတနီယာနဲ့စေကန်းမှာတော့တိတ်မကြပါဘူး။ဆန်ဆာဘက်ကိုသွားပြီးတော့လိပ်စာပေးထားအသည့်ကိုတွန်းရှာနေလို့ကြားသွားတာ။တွေ့ခဲ့ရင်လား။မတွေ့ခဲ့ပါဘူး။အဲ့ရတူပေးရင်လိမ့်စာမှာသူတို့မနေတော့တာကြာပြီလို့အင်ဂျင်နာချက်တွေကပြောလိုက်တယ်လေအဲ့ဒါနဲ့ကျွန်တော်လည်းဘာလို့မှမသိပဲနဲ့ပြန်လာခဲ့ရတာဒီလောက်လဲစိတ်သက်သာနေပါနဲ့ကွယ်အခုလောလောဆယ်ငါးမောင်ကဘလို့လုံမျိုးလုံးမယ်လို့စိတ်ကူးထားလို့လေလောလောဆယ်စားဝတ်နေရပို့ပြီးတော့အရေးကြီးလေတော့ရရလာခစားအလုပ်ကိုပဲဝင်လုပ်ဖို့စိတ်ကူးထားတယ်ရန်ကုန်မှာအလုပ်တစ်ခုရရင်တော့မှထပ်တော့အဆင်ပြေနိုင်မယ်ထင်ပါတယ်ရှေ့ကိုတလန်းရှိတဲ့အလုပ်မျိုးဆိုရင်တော့ပိုကောင်းတာပေါ့ကုံရောင်းကုန်ဝယ်လုပ်ဖို့ဆိုပြန်တော့လေအရင်နေ့ကလုပ်သေးတယ်မဟုတ်လားဟုတ်တာပေါ့ဗျကျွန်တော်စီမှာလည်းအရင်နေ့ဆိုလို့ချိုးပြားလောက်တောင်မရှိဘူးလေအခုတော့မမရဲ့ကိုကြီးဆောက်ရှောက်မှုတွေကြောင့်တလောက်ရက်တည်နေနေတာမဟုတ်ရင်တော့ဘလို့စကန်းသွားရမလဲဆိုတာတော့မသိပါဘူးမောင်နီမောင်ရေမမကိုတလောက်ကျေးဇူးတင်နေဖို့မလိုပါဘူးကွမင်းကျေးဇူးတွေကလည်းမမပေါ်မှာရှိနေရပဲလေအခုမောင်နီမောင်ကိုမမတိုင်ပင်စရာရှိလို့စောင့်နေတာဗာများပါလေတိုင်ပင်စရာဆိုတာထက်အကူကြီးတောင်းချင်လို့အလုပ်တစ်ခုအပ်ချင်လို့ဆိုရင်တော့ပို့ပြီးတော့မှန်လိမ့်မယ်ကျွန်တော်တလောက်ပြောနေစရာမလိုပါဘူးမမရေပြောစရာရှိရတာပြောပါဒလုံးမောင်နီမောင်ရဲ့မင်းရထားပေါ်မှာခံမနေတဲ့အတိုင်းမမမအလုပ်တစ်ခုရှိနေရဆိုတာမှန်တယ်အဲဒီလောက်ကလည်းမမအတွက်တရေးရှင်တည်းများအရေးကြီးတဲ့အလုပ်ပဲလေဘလုံရောကိစ္စမလို့လေဗျအဲရိကမြမြနွေကတရေးရှင်ရဲ့တည်းများအရေးကြီးလာပါတယ်ဆိုတဲ့အလုပ်ကိစ္စနဲ့ပတ်သက်တဲ့ဇလန်းတွေကိုပြောပြလေတော့တယ်
အချိန်မှာစစ်ကြောကာလချိန်အဲဒီချိန်မှာရန်ကုန်မန္တလေးအစရှိတဲ့မြို့ကြီးတွေမှာစီးပွားရေးအမြင့်ကျတဲ့တရုတ်ကလာကုန်တွေတွေဟာလဝတ်ကျင်းအုပ်ပြီးတော့ကျေဆုံးနေတဲ့ကာလမြမြနယ်ရဲ့မိဘတွေမှာမြောက်ပြန်ဘက်မှာနေထိုင်ကြပြီးတမန်ကုန်စည်ပွဲစားအဆင့်လောက်သာကျွေးဝါချမ်းသာတဲ့သူတွေ၎င်းတို့ရက်ကွက်ထဲမှာစင်ရွှေရတနာရောင်းဝယ်ပြီးတော့ကြီးပွားတွေကုန်တွေတအုပ်ဖြစ်တဲ့သူတို့ရဲ့အမိကတော့စစ်အောင်ဖြစ်ပြီးတရုတ်လူမျိုးတအုပ်ဖြစ်ပြီးစစ်အောင်မှာမြန်မာနိုင်ငံအတွင်းကနေရွှေငွေကြောက်တံပြည်များတွေကိုဝယ်ယူနိုင်ငံသားကုန်တွေတွေနဲ့ဆက်သွယ်ပြီးရောင်းချကကြီးပွားချမ်းသာနေတဲ့သူစစ်အောင်မှာအသက်40ကျော်အရွယ်ခန့်ရှိနေပြီးသူကတရက်ကွက်ထဲမှာနေတဲ့မြမြနယ်ကိုသဘောကျတဲ့အတွက်နေမျိုးမျိုးကိုတော့ရအောင်ယူခဲ့လေတော့တယ်။၎င်းမှာငွေကြေးကြေးဝါချမ်းသာသူတအုပ်ဖြစ်တဲ့အတွက်ငွေနဲ့ပေါက်ပြီးတော့အပိုင်သိမ်းခဲ့ခြင်းဆိုရင်တော့ပို့ပြီးတော့မှန်မှာပေါ့။မြမြနယ်ကတော့စစ်အောင်ကိုလုံးဝမနှိမ့်မြို့တော့လေမိဘရိရဲ့သဘောဆန္ဒတိုင်းမလွန်ဆန်နိုင်တဲ့အတွက်မျက်စိမှိတ်ပြီးတော့လက်ထပ်ခဲ့ရခြင်းဖြစ်ပြီး။စစ်အောင်ကတော့လူမျိုးကလည်းကွဲပြန့်စီးပွားရေးသမားလည်းဖြစ်တဲ့အတွက်ရကစားအချိန်လောက်သာမြမြနယ်ကိုဂယုဆိုင်အရေးပေးခဲ့တော်လေနှစ်ပိုင်းမြကြတဲ့အခါအရင်ကလောက်အလေးမထားတော့ဘဲနဲ့ထုံဆန်တိုင်း၎င်းရဲ့စီးပွားရေးလုပ်ငန်းတွေကိုသာတဲကြီးမြဲကြီးပြန်လဲလုပ်ကိုင်လို့ရတယ်။အချိန်ကာလမှာလည်းကမ္ဘာနံပြားမှာတောက်လောင်နေတဲ့ဆင်မီးကမြန်မာပြည်သို့တိုင်အောင်လို့ကူးဆက်ပြန့်နှံ့လာတော့မယ့်အခြေအနေမျိုးဖြစ်တဲ့အတွက်ပြည်တွင်းမှာလည်းမတည်မငြိမ်ဖြစ်လာလို့ရတယ်။အဲဒီအချိန်မှာမြန်မာပြည်တွင်းမှာစီးပွားရှာနေကြတဲ့တရုတ်ကလာကုန်တွေအရင်ရှင်တွေရဆိုရင်တော့မိမိတို့နေရဲ့ဇာတိဖြစ်တဲ့တရုတ်ပြည်ကလေးပြည်တွေကိုတပွဲပွဲပြန်နေတဲ့အချိန်လေးဖြစ်ပြီးတယ်။အဲဒီကာလမှာပဲစစ်အောင်လက်ထက်မှာရွှေငွေကြောက်တံဗရန်များများစွာတို့ဖြင့်အင်္ဂလိပ်ငွေတော်တော်များစွာစုဆောင်းနေမိပြီ။အဲဒီကစစ်အောင်ကမြမြနယ်ကိုပြောတယ်။မြမြနယ်အခုတိုင်းပြည်အခြေအနေကတိတ်ကောင်းတာမဟုတ်တော့ဘူး။မကြာခင်မှာအင်္ဂလိပ်တွေပြေးရပြီးတော့ဂျပန်တွေဝင်လာတော့မယ်လို့သတင်းတွေကြားနေရတယ်။အဲ့ဒါဘာဖြစ်လဲကိုစစ်အောင်ရဲ့ဒီမှာဆိုရင်စိတ်မချရဘူး။တို့မှရွှေငွေရတနာတွေလည်းအတော့စုမိနေပြီဆိုတော့ငါတော့ပြည်ကြီးကိုပဲတခါနဲ့ပြောင်းချင်နေပြီမြမြနယ်။ဟင်?ရှင်ပြန်တော့ကျမဘယ်လိုလုပ်ရမလဲ။ဘယ်လိုလုပ်ရမလဲ။မင်းကကိုမရပဲမင်းမှလိုက်ခဲ့ရမှာပေါ့။ပြည်ကြီးကိုရောင်းရင်ကိုမင်းကိုကောင်းကောင်းထားပါမယ်။ကျမကတော့ကျမမိဘတွေနဲ့ခွဲပြီးရှင်တော့ကိုမလိုက်ချင်ဘူးကိုစင်အောင်။ဘာလို့လဲမြမြနယ်။ကျမကတော့ကိုတိုင်းပြည်မှာပဲနေစနေ။ရှင်ပြန်လည်းမပြန်ပါနဲ့လား။တကယ်လို့ဂျပန်နေဝင်လာတော့လေစစ်ဘေးလုကင်တဲ့နေရာတွေမှာဒီလိုပဲပြုံးနေမဖြစ်ဘူးလား။ဟာမဖြစ်ပါဘူးကွာဂျပန်နေဝင်လာတာနဲ့ဒီကထွက်လို့လွယ်တော့မှာမဟုတ်တော့ဘူးဒီတော့ကိုကတို့မလာခင်မှာမြ мян ပြန်ချင်ပြီမင်းလည်းစိတ်ကုမလဲပါနဲ့ငါနာကိုတာလိုက်ခဲ့ပါဟိုရောက်ငါကြကြနနာထားပါမယ်ကိုစိတ်အောင်ကအတင်းနာချတော့လေမြ мян တွေကတော့မလိုက်ချင်ပြီဘာလို့လဲဆိုရင်တော့မိဝေးဖောင်ဝင်နဲ့တခြားတိုင်းပြည်ကရောက်ကမှသူနှိမ့်ဆက်တာခရပြီးအဆင်မပြေရင်ခတ်လိုက်မယ်လို့တွေးမိတဲ့အတွက်ကြောင့်သာပဲတိုးတော်လေတင်းတင်းမာတော့မငင်းဝင်မီနေပါဦးကိုစိတ်အောင်ရေကျမမိဘတွေနဲ့တိုင်ပင်ကြည့်ပါအောင်မေအဲလိုပြောဆိုကမိဘတွေနဲ့တိုင်ပင်တဲ့အခါမှာမြမြနဲ့မိဘတွေမှာရှေယိုတလေးအစလာကိုတံမိုးထားတဲ့မြမလူမျိုးတွေပြပြီးသူတို့ကမကန့်ကွက်ကြတဲ့ပြင်မြမြနေကိုပင်ဝိုင်းဝန်းနာချကြလေတော့တယ်တမီးရေလင်းရေမရရေလို့ဖြစ်လာရင်ရောင်နောက်စရုံးပါတာဓမ္မရာပဲကွဘာပဲဖြစ်ဖြစ်ကိုယ့်ရဲ့လင်သားခွေရနောက်ကိုမရဖြစ်သူကလိုက်ရမှာဓမ္မရာပဲကွတမီးတော့မလိုက်ချင်ပါဘူးမမေရေတော်ကြာတခြားတိုင်ပင်ရောက်ကမှာအဆင်မပြေဖြစ်ခဲ့ရင်တမီးဘသူ့ကိုအားကိုးရမှာလဲဘယ်သွားရမှာလဲပြောပါဦးဒီလောက်လဲတွေးဖို့နေပါနဲ့ကွယ်မောင်စီအောင်လဲလူမျိုးကွဲဖြစ်ပေမဲ့ဒီလောက်ဆိုးတဲ့လူငယ်တယောက်တော့မဟုတ်ပါဘူးဘာဖြစ်ဖြစ်တမီးအနေနဲ့ရောက်လိုက်သွားမှာပဲအဲ့လိုနားချချလေတော့တယ်အဲ့ဒီကာလမှာဂျပန်တွေဝင်စားပြုတ်လာပြီးတရုတ်တွေကိုလိုက်တက်ပြစ်နေပြီဆိုတော့ကောလာဟာလာတရင်တွေထွက်လာတဲ့အခါစစ်အာမဘလို့မှတားမရတော့ပဲနေရက်ကိုပြောင်းရင်အပူတပြင်းစီစဉ်နေသူရဲ့စီစဉ်မှာယူနန်ပြည်နယ်ရဲ့မြို့တော်ဖြစ်တဲ့ကုမင်းကိုရအောင်လို့လင်းရင်ပြန်ဆဲလောင်းငှားသွားမဲ့စီစဉ်၎င်းဟာအဆက်အသွယ်ကောင်းသူလည်းဖြစ်ငွေကိုရေးလို့သုံးနိုင်သူဖြစ်တဲ့အတွက်လင်းရင်ပြန်တစည်းငှားဖို့ရန်နဲ့ကုမင်းထိလိုက်ပို့မဲ့သူတွေပါအစင်းနဲ့ရှင်နေတော့စစ်ဘေးရှင်ကြောင့်ခက်ပြကာလကိုရောက်နေပြီဟာအခုချိန်မှာငွေကိုရေးလို့သုံးနိုင်သူဖို့ဘာမဆိုဖြစ်နိုင်တဲ့ကာလလည်းဖြစ်ပြီးတယ်စစ်အောင်ရဲ့စီစဉ်မှာလင်းရင်ပြန်တစည်းကိုဆဲလောင်းကမိမိတို့လင်မယားနှစ်ယောက်နဲ့ယန္တနာပြည့်စည်တွေကိုယူမန္တလေးကနေလာရှုပ်ကိုသွားမယ်လာရှွာနေတဲ့ဆင့်ကွမ်းလုံကွမ်းလုံဟာနေတဲ့ဆင့်ကန်တောင်ဝနေကူမေအဲရီကိုအရောက်သွားရင်သာဖြစ်ပြီးလေရင်ပြန်ရအောင်စီစဉ်ပေးတဲ့သူကအဲရီလန်ခီကိုကျွမ်းကျင်တဲ့လေရင်ပိုက်လော့တဦးကိုပါထည့်ပေးတယ်။ဒါအပြင်လန်ခီမှာဝင်ရောက်နာမယ်သက်ဆိုင်ရာလေရင်ကွင်းနေမှာတောင်ဝင်ထမ်းဆောင်နေကြတဲ့၎င်းရဲ့မိတ်ဆွေတို့လေလိုအပ်သလိုအကူအညီတွေပေးဖို့အတွက်စာရေးပေးလိုက်သေးတယ်။အဲလိုစီစဉ်ပြီးရနဲ့ခီထွမ်းမင်းလေးကိုရောက်တဲ့အခါစီစဉ်ပေးတဲ့သူကစစ်အောင်နဲ့မြမြနယ်တို့နှစ်ယောက်ကိုတရုတ်စစ်ဘုံဝက်စားတွေပြောင်းလဲဝစ်ဆင်ပေးပြီးရုပ်ဖြတ်ပေးလိုက်တယ်။အဲဒီနောက်မှာ၎င်းတို့ရရှိထားတဲ့ယန္တနာပစ္စည်းတွေ၊ရွှေငွေတွေကိုတန်တက်တာကြီးတွေကိုထည့်လေရင်ပြန်ပေါ်ကိုတင်ညှင်းချိန်မှာခရီးထွက်ကြတယ်။
ညများနွေမှာကြောက်ကန်လေးကြောင့်စိုးရိမ်စိတ်ကလည်းညားနေရတဲ့အတွက်စစ်အောင်နဲ့မလိုက်လို့တော့လေမိဘတွေကအတင်းတိုက်တုံးနေတဲ့အတွက်မလွဲတာလို့လိုက်ခဲ့ရအောင်တိုးတော်လေးမန္တလေးလေရင်ကွင်းမှာလေရင်ပြန်ပြန်တက်ပြီးခဏကြာမှာလေရင်ပြန်ဆက်ချုပ်ရင်လာတဲ့အတွက်ခဏကြာတော့မန္တလေးလေရင်ကွင်းကိုတကြော့ပြန်ဆင်ခဲ့ရတယ်အဲရီကာဆီအောင်ကညများနွေငါတို့လေရင်ပြန်ဆက်ပြန်တာအတော့ကြောင့်မေးဒီတော့အချိ
ပြောပြကပြန်လာခဲ့တယ်။အရီနောက်လေယံပြန်ဆက်အခြေအနေကောင်းတဲ့အတွက်လာရှိုးကိုလာခဲ့တယ်။လာရှိုးကိုရောက်တဲ့အခါခရီးတစ်ထောင်သားကြပြန်တယ်။လေယံပြန်ဆက်အခြေအနေမှာတိတ်ပြီးတော့မကောင်းလာတဲ့အတွက်လာရှိုးလေယံကွဲမှာအချိန်တော့ကြောင်းနားမှာဖြစ်တဲ့အတွက်မြန်မြန်တွေကကိုစရာဒီမှာအချိန်ကြာကြာနေရမယ်ဆိုရင်ဒီနားမှာလည်းကျမတငယ်ချင်းတယောက်ရှိတယ်သူ့နှုတ်ဆက်ဖို့ခဏလေးတွန်းလိုက်အောင်မယ်န
ยูยูเลยเสียก็จะเคยได้ยูยูเลยมาเนี่ยเนี่ยเนี่ยแต่ก็ตัดเสียแค่หมดตั้งเงี้ยจริงตัวก็มีเนาะยูยูเลยอ่ะอ่อนนี่ละหืมเนี่ยมาบ้านละอาจารย์มาจ้าพามาจ้าเนี่ยไปลงยังไงเลยเที่ยวเทไปละไม่มีตังก็ไปเอาละเก็บมาอยู่เย่กูไม่กูนี่จะเล่าทำนี่บ้านเลยไอ้ยี่จิโร่ไม่เสียพี่ละละอ่ะคุณน้องเสียกูลองจะเนี่ยเดี๋ยวมาก็ทำไปจะมาประตูหลังไม่มีมาตีอุ้มเชียวรูตาเปียวเนาะจ้าละไม่บ้าหรือเพี้ยนี่อะไรไปลงเพี้
แล้วลองเสียมาเราคุยเรื่องใดน่าเล่าไปเอ้ยลูกเปลี่ยนเรื่องยูยูเรื่องอ่ะเมียนมาเรื่องกูตัวมาเอ็นเอ็มมาเป็นหัวท้าไล่เดียวไปยาวเด็กขาจะมาเมียนมาเนี่ยจะเอาสองหัวเปลี่ยนไปเดียวจ้าเพื่อตัวเดียวเทียบหน่อยไม่เป็นไรเลยมาไล่ฉันเอาจะไม่หนีกันเอาไปเลยตัวตัวเองเลยตัวสีบ่อีกว่าถ้าเราไม่อยากคุยกูรังกิสามเลิกกูพามันเปลี่ยนเราเปล่าถ้าไม่ตัวไม่เปลี่ยนมาเราไม่ใช่สาวเนี่ยเป็นไรเลยถ้าเราหน้าตาหนี้จะมาเลี
ကျွန်တော်ကတော့ဘာတစ်ခုမှဝင်ရောက်အမှတ်ချက်ပေးခြင်းပြုတော့ပြီ။မြန်မြန်တွေဟာနောက်တနေ့မနက်ပိုင်းမှာရှူးရှူးလုံးပါခေါ်ကားတစ်စီးကောင်ကလေယာဉ်ကွင်းကိုအခြေအနေကိုတစ်စီးတစောင်းတွားကြည့်တဲ့အခါလာရှုံလေယာဉ်ကွင်းမှာလေယာဉ်များတစ်စဲမှမတွေ့ရတော့ဘူး။ဒါကြောင့်ကွင်းထဲကိုသွားကွင်းတောင်ဝင်ကံကိုမေးကြည့်တဲ့အခါမှာသူကမနေ့ကဒီမှာဆင်းပြီးတော့ဆက်ပြန်နေလေယာဉ်ကတော့မနေ့ကနေ
ေးလေးတယ်။ဖွင့်ကြည့်လိုက်တဲ့အခါမှာတော့စစ်အောင်ကမြ냐တွေကိုကွဲလုံကိုလိုက်ခဲ့ရတဲ့သူ့လင်ရင်ပြန်ဆင်းရင်နဲ့စောင့်နေမှာဖြစ်ကြောင်းရေးသားထားခဲ့တဲ့ဆောင်။သို့တော်လည်းမြ냐တွေကကွဲလုံကိုလိုက်မတော်တော့ပြီးဒလုံနဲ့မြ냐တွေတယောက်လာရှုံးမှာရှိနေစဉ်ထိုးဆန်းတဲ့တရင်တစ်ခုကိုကြားလိုက်တယ်။အဲ့ဒီတရင်ကတခြားမဟုတ်ဘူး။အရင်နေ့တွေကလာရှုံးလင်ရင်ကွင်းကပြန်တက်သွားတဲ့လင်ရင်ပြန်တစည်းဟာလာရှုံးနဲ့ကုတ်ခိုင်ချားမှာရှိတဲ့တောင်ကုန်းတစ်ခုပေါ်မှာပြတ်ကျသွားတယ်ဆိုတဲ့တရင်။အဲ့ဒီတရင်ကြတာနဲ့လာရှိုးလင်ရင်ကွင်းကိုသွားပြီးထပ်မံစုံစမ်းကြည့်တဲ့အခါအခုတစ်ပတ်အတွင်းလာရှိုးကွင်းမှာရောကုတ်ခိုင်ကွင်းမှာပါလင်ရင်မြန်တက်ဆန်လုံးဝမရှိဘဲနဲ့ဆက်အောင်စည်းလာတဲ့လင်ရင်မြန်တစည်းသာအတက်ရှိကြောင်းသိရတဲ့အတွက်ပြတ်ကျသွားတဲ့လင်ရင်မြန်မှာဆက်အောင်စည်းတဲ့လင်ရင်မှာတပါတခြားမရှိကြောင်းသိရလေတော့တယ်။တကယ်တော့မြ냐နယ်ဖို့ကန်ကောင်းတယ်လို့ဆိုရမယ်။တကယ်လို့သာအဲ့ဒီလင်ရင်မြန်နဲ့တားလိုက်သွားမိပါကအခုလောက်ဆိုရင်သူလည်းအသက်ပြောင်းနေပြီရောမယ်။ဒီဖြစ်ပျက်တွေကတော့မြ냐တွေကနေမကိုတဆင့်ပြန်ပြောပြတဲ့အကြောင်းအရာတွေမမပြောတဲ့အတိုင်းဆိုရင်ကံကောင်းထားမှလို့အသက်ပြေးရလွတ်မြောက်ခဲ့တယ်ဆိုတော့လေမမပိုင်ဆိုင်ခွင့်ရှိတဲ့ရွှေငွေရေနာတွေအလုံးကသူနဲ့တူပါသွားခဲ့တယ်လေမဟုတ်ဘူးလားဟုတ်ပါရဲ့မောင်နှမောင်ရေသူ့နောက်ကိုအလုံးပါသွားတာပါပဲဒီပစ္စည်းတွေအလုံးကမမတို့နှစ်ယောက်လက်ထပ်ပေါင်းသင်ပြီးတော့မှတိုးပွားရရှိလာတဲ့ပစ္စည်းတွေမဟုတ်လားဟုတ်ပါရဲ့ဗျဒါလို့ဆိုရင်မမလည်းတဝက်ပိုင်ဆိုင်တက်တာပေါ့နော်ဒါပေမဲ့အခုလုံးလုံးစေမှာပစ္စည်းတွေအလုံးကသူ့နောက်ကိုပါသွားပြီးတော့လေးအမြန်ပြက်ကျတဲ့ထဲမှာအလုံးပါသွားရောပေါ့မောင်နှမောင်ရဲ့အဲ့ဒါကိုမမအနေနဲ့တေချာသိရအောင်လို့ဟောမဟုတ်စုံစမ်းကြည့်ဦးလားအခုမောင်နှမောင်တိုင်ပင်စင်တာအဲ့ဒီကြောင့်ပဲမမမှမင်းမသားလေးဖြစ်အားကိုရမဲ့သူလည်းမရှိတော့ဘယ်လိုလုပ်မှမသိအောင်ဖြစ်နေရောပဲလေတကယ်တော့မမအနေနဲ့ပိုက်ဆိုင်ခွင့်ရှိတဲ့အဲ့ဒီပစ္စည်းတွေကိုလှရှာကြတယ်မောင်နှမောင်လေးအမြန်ပြက်ကျသွားတာကိုသိရပေမဲ့တခြားလေးအမြန်တွေလည်းဖြစ်ချင်ဖြစ်နေမှာဆိုတော့ဒါအောင်တိတိချာချာစုံစမ်းမှုတော့လုပ်လိမ့်မယ်နော်မမရန်ကုန်ကမနာခင်ကလေးကမမအနေနဲ့လာရှိုးကုတ်ကင်ဘက်ကိုတက်ပြီးတော့စုံစမ်းကြည့်ခဲ့ပြီးပြတ်ကျသွားတဲ့လေရင်မြန်ကတခြားလေရင်မြန်လုံးဝဖြစ်နိုင်မှုကိုစင့်အောင်စီးသွားတဲ့လေရင်မြန်ပဲဖြစ်ကိုဖြစ်ရမယ်။ဘာကြောင့်တလို့အတက်ပြောနိုင်တာလဲ။ဘာလို့လဲဆိုတော့မမတို့ငားတဲ့လေရင်မြန်ကဆက်တွေတိမ်မကောင်းလို့ရထားတဲ့လေရင်ဆိုတာနောက်မှသိရတာလေ။နောက်ပြီးသူတို့လာရှိုးကနေတိမ်ကြီးကိုတက်သွားတဲ့ချိန်ထိပဲပြတ်ကျတဲ့ချိန်ကလည်းမရှိမနှောင်းဒါနဲ့မမလည်းတေးချောင်းလို့
တင်းနေထိကားငါပြီးတော့တက်သွားသေးတယ်။ဟိုရောက်လို့စုံစမ်းကြည့်တော့ပြမကြခင်6နာရီနဲ့ပြတ်ကျသွားပြီး6နာရီအတွင်းမှာတခြားဘယ်လေရင်ပြန်မှအတက်ဆဲမရှိဘူးဆိုတာသိရတယ်လေ။ဒါကြောင့်ကိုဆက်အောင်ဆေးသွားတဲ့လေရင်များကလွယ်ပြီးတခြားလေရင်ပြန်ဖြစ်နိုင်မှုဆိုတာသိခဲ့တာ။ဒါပေမဲ့တင်းနေနဲ့ခုတ်ခိုင်ကြတဲ့မှာအကျဲကြီးဆိုတော့ဘယ်နေရာမှာပြတ်ကျတယ်ဆိုတာရောရှာဖို့လွယ်ပါမလား။တိန်နီးယားထွက်ပြီးတော့10မိနစ်လောက်ကြာမှပြတ်ကျတာဆိုတော့တိတ်ပြီးဝေးဝေးတော့ရောက်နိုင်မယ်မထင်ပါဘူး။နေုံမမမမြေပုံရှိတယ်။မြေပုံနဲ့ကြည့်ရင်တော့ပို့ပြီးတော့ခမန့်ရင်လွယ်တာပေါ့။အဲလိုနဲ့မြေပုံကိုကြည့်ရင်အရေးကြီးတဲ့နေရာတွေကိုမှန်နေနဲ့ဝိုင်းပြထားလိမ့်တယ်။ရွေးမှတ်ထားတဲ့နေရာတွေမှာရှမ်းပြည်နယ်မြောက်ပိုင်းနဲ့ယူနန်ပြည်နယ်တို့ဆက်ဆက်နေတဲ့နေရာတွေပဲ။ဒီမှာကြည်စမ်းမောင်နီမှာလေရင်ပြန်ကတိန်နီဘက်ကနေပြီးတော့ကွမ်းလုံကိုပြန်မယ်ဆိုရင်အရှိတ်တက်တဲ့ဥတီပြောပြန်ရမှာပဲလေ။ဘာကြောင့်လဲဆိုတော့ကုတ်ခိုင်နဲ့ကွမ်းလုံဟာထန်တဘုံလောက်ရှိတာကိုဒီမှာကြည့်လိုက်အဲလိုမျိုးဖြစ်နေကုမင်းဘက်ကိုတိုက်ရိုက်ပြန်မယ်ဆိုရင်လေကုမင်းဟာကွမ်းလုံရဲ့အရှင်မြောက်ဖက်အတော်ကြီးကြာနေတော့သူတို့လေရင်ပြန်ဟာကုမင်းကိုတိုက်ရိုက်ပြန်လို့သာကုတ်ခိုင်ကြာတော်ကြီးထဲမှာပြတ်ကျသွားတာဖြစ်နိုင်မူလားမမပြောသလိုဆိုရင်လေရင်ပြန်လမ်းကြောင်းကဒီလိုပဲဖြစ်နိုင်နေအဲလိုသာမှန်နေဆိုရင်တော့မမတို့ပိုင်ဆိုင်တဲ့ယရနာပစ္စည်းတွေဟာအဲ့ဒီလေရင်ပြန်ပြတ်ကျသွားတဲ့အထက်မှာပါသွားတာတေချာတော့တယ်ပေါ့နော်မမတော့ဒီလိုပဲတွေးထားမိတယ်တကယ်တော့သူ့အနေနဲ့ဘယ်နည်းနဲ့ပဲရအောင်ရှာထားရှာထားဒီပစ္စည်းတွေကိုမမအနေနဲ့တဝက်ပိုင်ဆိုင်တဲ့နာပေါ့ဒါကြောင့်မမအနေနဲ့ဘယ်လိုလုပ်ချင်တယ်လဲဆိုတော့ဒါပြောပါမမဒီပစ္စည်းတွေကိုပြန်ရအောင်ရှာဖွေခြင်းနဲ့မောင်နီမောင်နီမောင်ကလေရင်ပြန်ပြတ်ကျသွားတဲ့အချိန်နဲ့အခုကာလတွေကြားထဲမှာကွာခြားသွားတဲ့အချိန်ကာလကိုတွက်ဆနေတယ်လေရင်ပြန်ပြတ်ကျသွားတာအခုဆိုရင်နှစ်ပေါင်း20လောက်ရှိပြီဆိုတော့အတော့ကျသွားပြီနော်ကဘာစက်ကြီးပြီးသွားတာတော့15နှစ်လောက်ကျသွားပြီဆိုတော့စက်တွင်းကာလတစ်လျှောက်လုံးမှာပဲဖြစ်ဖြစ်ဒီဘက်ကာလမှာပဲဖြစ်ဖြစ်တစုံတစ်ယောက်ကတွေ့သားနိုင်တာပေါ့စက်ကလာအတွင်းမှာစက်သားတွေဟာတွေ့သားနိုင်တယ်လို့ဒီဘက်ကာလမှာလေရွာသူရွာသားတွေအမဲလိုက်သူတွေကလည်းတွေ့သားနိုင်တာပဲလေတကယ်လို့အဲ့ဒီနေရာတစ်ဝိုက်မှာလေရင်ပြက်ရှိရုံမှန်ခဲ့မယ်ဆိုရင်ဒီချိန်ကာလအတွင်းမှာတစုံတစ်ယောက်ကမတွေ့ဘူးလို့တတ်အပ်သေးချာမပြောနိုင်ဘူးမောင်နီမောင်တွေ့တယ်လို့မမလည်းဒါကိုတွေးမိပါတယ်ဒါကြောင့်လေမမအနေနဲ့အချိန်ရရတယ်လို့ကုတ်ခိုင်ဘက်တိန်နီဘက်ကိုတက်ပြီးမတိမတာစုံစမ်းကြည့်ခဲ့သေးတယ်နောက်ဆုံးတစ်ခေါက်ရောက်တာ1959ခုနှစ်လောက်ကဒါဆိုသိမကြသေးဘူးပဲနော်ဟုတ်တယ်ကျန်နေနည်းနည်းလောက်ပဲရှိသေးတာမြို့ရီပေါ်မှာရွာရွာနေ60တွေမှာပါလှည့်ပြီးတော့မသိမသာစုံစမ်းခဲ့ရလေလေရင်ပြန်ပြတ်ကျခဲ့ဘူးတော့ဘယ်သူမှလည်းမမှတ်မိဘူးသတိလည်းမရကြတော့ဘူးဘယ်သူမှလာရှာတာမျိုးရှာတွေ့ကြတာမျိုးလည်းမရှိကြသေးဘူးဒါကြောင့်မမအနေနဲ့လေရင်ပြတ်ကိုတက်ရှာဖို့ကြံစည်တာအဲလိုပြောတဲ့အခါမှာတော့နေမောင်စိတ်ထဲမှာမျက်များနယ်ကိုမင်းမသားတယောက်အနေနဲ့ရှော့တွက်လို့မရကြောင်းနဲ့အလုပ်တစ်ခုကိုစနေတကျနဲ့ဇွဲနေပဲကြီးစွာလှုပ်တတ်ကြောင်းရေးမိလိုက်တယ်။ဒါတော့ဟုတ်ပါပြီ။အခုအချိန်တွေကိုလည်းပြောပါအောင်။ငါ့မောင်ရောလူရင်းတယောက်လို့သဘောထားပြီးတော့တိုင်ပင်တက်တာဖွင့်ပြောတက်တာပြောပြပါမယ်။ကိုစိအောင်နဲ့လက်ထက်တော့မမအခက်ငငယ်ပဲရှိသေးတာ။သူဘာတွေလုပ်ခဲ့တယ်၊ဘလို့စီးပွားရှာခဲ့တယ်၊ဒီရနာပစ္စည်းတွေရအောင်ဘလို့ကြံစည်ခဲ့တယ်ဆိုတာမျိုးမမဘာမှမသိခဲ့ဘူး။အဲ့ဒီစကားပြောလာတဲ့အခါနေမောင်ကမျက်များနယ်မျက်နှာကိုအကဲခတ်တယ်လို့ဖြတ်ခနဲတချမ်းလှန်ကြည့်လိုက်တယ်။သူရဲ့စိတ်ထဲမှာတော့မျက်များနယ်အမှန်တိုင်းပြောနေရလို့ထင်မိတယ်။အဲ့တော့ဆက်ပြောပါအောင်ဗျ။အဲ့တော့ကခေတ်ကာလအချိန်ကြီးကလည်းမကောင်းခဲ့တော့ကိုစိအောင်အနေနဲ့တပည့်လက်သားတွေအမြောင်များနဲ့တရားဓာတ်တွေရောမတရားဓာတ်တွေပါအကုန်ကိုလုခဲ့တယ်လို့ထင်မိတာပဲ။ဘာကြောင့်တလို့ပြောနိုင်တာလဲမမ။ဘာကြောင့်လဲဆိုတော့သူမမနဲ့အိမ်အောင်ကြပေးစားမှာလက်ထဲမှာရွှေငွေရတနာတွေရှိတော့ရှိပါတယ်။ဒါလောက်မများဘူးလေ။ပြည်ကြီးကိုပြန်တော့မယ်လို့စိတ်ကူးပြီးတနေ့နဲ့အတွင်းကျမှစူးစမ်းရှာဖွေလိုက်တာအခုလိုရွှေငွေရတနာတွေအများများရခဲ့တာပဲဒါပေမဲ့မထိုက်တော့လည်းမစူးစမ်းလိုက်ရပါဘူးသူလည်းမစံစားလိုက်ရဘူးလေအဲ့ဒီရတနာပစ္စည်းတွေကြောင့်အခုမမမှဘလို့အခက်ခဲတွေတွေ့နေရလို့လေအားရနေများဆက်ဆက်နေသလားတော့တတ်တော့မသိနိုင်ပါဘူးဒါပေမဲ့ကိုစိတ်အောင်မရှိတော့တဲ့နောက်ပိုင်းမှာဒီရတနာတွေနဲ့ပတ်သက်သလားတော့မပြောတတ်ဘူးမမမှအနောက်ရှက်တွေအနေရပေးမဲ့သူတွေနဲ့မကြာခဏတွေ့နေရတယ်ဒါကြောင့်မင်းကိုအားကိုးတဲ့ချင်းနဲ့ခေါ်ထားတာပေါ့ဒီအတွက်တော့မပူပါနဲ့ကျွန်တော်တအားသမျှမမကိုကူညီဆောက်ရှောက်ပေးပါမယ်မောင်နေမောင်တော့မမယုံကြည်ထားပါတယ်ယထားပေါ်မှာကလေးကမင်းဆွမ်းဆောက်လဲတွေးခင်ရပေးပြီပဲလေမင်းရှိနေလို့အခုမမနဲ့အားရှိနေတာပေါ့ကွစိတ်ချပါကျွန်တော်ဂရုပေးထားတဲ့အတိုင်းမမကိုကူညီဆောက်ရှောက်ပေးပါမယ်တထက်မမအခုရန်ကုန်ကိုဆက်လာတာဘာကြောင့်လဲဆက်လာတာလဲဆိုတာပြောပြပေးနိုင်မလားပြောပြလို့ရရင်တော့ပြောပြပေးပါလားဗျရပါတယ်ကွငါ့မောင်ကမမရဲ့လူရင်းတရားဖြစ်နေပြီဆိုတော့ပြောပြတဲ့တာတွေပြောပြပေးရမှာပေါ့အခုမမရန်ကုန်ကိုဆက်လာတာတခြားမဟုတ်ဘူးရန်ကုန်မှာကိုစစ်အောင်နဲ့ညီတဝမ်းခွဲတော်တဲ့လူတယောက်ရှိတယ်သူ့နာမည်ကကိုစစ်မောင်လို့ခေါ်တယ်အခုဆိုရင်တော့အသက်40ကျော်50နီးပါးလောက်ရှိပြီပေါ့ကိုစစ်အောင်ရှိတော့ကတော့တစ်ခါတစ်ခါလာခဲ့ဘူးတယ်အဲ့ဒါကြောင့်မြင်ဘူးတယ်သူကဗမာနေရလေအရင်ကတော့အေးကျော်ပစွန်တောင်ဈေးနားမှာနေတာပဲအခုတော့အရင်လိမ္မာမှာရှိသေးရလားမသိသေးဘူးတအားတော့တိကျံပြောနိုင်သေးဘူးလေ
ဒါပေမဲ့သူ့ကိုမတွေ့တွေ့အောင်တော့ရှားမှာပေါ့သူ့ဘာကြောင့်အရေးတကြီးရှားတာလဲကိုစီအောင်နဲ့ကိုစက်မောင်ကညီကိုတဝမ်းခွဲဆိုပေမဲ့အရင်အမောင်ရောကိုလုံးကိုရေပါစီအောင်မကရုပ်ချမ်းလေးအတောက်တူတာလေမသိရသူဆိုရင်အမွာညီကိုလို့တော့ထင်စရာရှိတယ်သူ့ဘာကြောင့်အရေးတကြီးရှားတယ်လဲဆိုတာအခုသွားမဲ့လမ်းကြောင်းတွေကကိုစီအောင်သွားခဲ့တဲ့လမ်းကြောင်းတွေဖြစ်သလိုအဆက်အသွယ်တွေအားလုံးကလည်းကိုစီအောင်ရဲ့ဆက်သွယ်တွေကြီးပဲလေဒါနဲ့ကိုစက်မောင်ကဘလို့ပတ်သက်နေလို့လေငါမောင်ကလူငယ်ဖြစ်ပြီးတော့အတောက်ယူတာပဲဟုတ်ကဲ့ကိုစီအောင်နဲ့ကိုစက်မောင်ကအမွာညီကိုလို့တူကြတယ်လို့ပြောထားတယ်မဟုတ်လားဒီတော့ကိုစီအောင်သွားတဲ့လမ်းကြောင်းတွေကိုသွားတဲ့အခါကိုစက်မောင်ကိုကိုစီအောင်နေနဲ့ဘန်းပြပြီးတွားခဲ့ရင်တော့ခရီးမပေါက်ပြီဘူးလားကွအဲလိုပြောပြလိုက်လျာနေမောင်ရဲ့စိတ်ထဲမှာမြမြနယ်မှာရုပ်ရည်ချော်မော်တလောက်အကြံစီကြီးလာသူတူဦးဖြစ်ကြောင်းမှတ်ချက်ချလိုက်လေတော့တယ်တကယ်လို့သူနဲ့တွေ့ပြီမဲ့သူဟာသဘောမတူဘူးဆိုရင်ဘယ်လိုလုပ်မလဲဒါအလွယ်ပါတယ်ကွလောကမှာရှိတဲ့သူတိုင်းလူတိုင်းအကြိုက်တစ်မျိုးစီရှိကြတာအဲလိုလူတွေကြီးပဲလေသူ့ကြိုက်ကိုတည်အောင်လို့မြည်ဆွဲခဲ့မယ်ဆိုရင်မမတို့လူကိုလိုက်ရမှာပေါ့ဒီအတွက်တော့ဘာမှမပူနဲ့မမရဲ့တာဝန်ထားစမ်းပါကဲဒီတော့မမတို့ရဲ့ရှေ့အစီအစဉ်တွေလေငါမောင်နေနဲ့တည်တဲ့တလောက်တည်ပြီးပြီဆိုတော့မင်းနေနဲ့အစင်သက်ပြင်းအောင်စီစဉ်ပြင်ဆင်ထားပြီးတော့လိုအပ်တာမှန်သမျှမမအားလုံးစီစဉ်ပေးမယ်ကဲညင်လဲနေပြီအိမ်ရဝင်ကြရအောင်အဲလိုပြောဆိုကမြမြနွေကအကျွင်ကန်ကိုဝင်သွားတဲ့အတွက်ညီမောင်လေးမိမိအတွက်ပေးထားတဲ့အခန်းရှိရာအပေါ်တက်ကိုတက်ခဲ့လေတော့တယ်အခန်းထဲရောက်တော့လေအတွေးစားတွေရှည်လျားနေတဲ့အတွက်အတော်ညံ့တဲ့တီထီတော့အိမ်ပျော်နိုင်ခဲ့ပြီဒီနေ့မှနေမောင်ဟာတခြားကိစ္စတွေစီစဉ်ဆောင်ရွက်ရမရှိတဲ့အတွက်လာတာမှထွက်လာပြီးဘားကရံလမ်းဘက်ကိုထွက်ခဲ့တယ်။ဘားကရံတဝိုင်းမှာထိုးကြတဲ့အဆောက်အအုံနဲ့နေရာများစွာရှိတယ်။မြန်မာနိုင်ငံရန်ကုန်မြို့မှာတန်ချိုင်ပေါင်းများစွာရှိတဲ့နဲ့ဘယေမာဂျေရှန်စောပုကိုတကြုံမြုံနံထားခဲ့တဲ့ဘားကရံတန်ချိုင်မှာပထမအဦးဆုံးတန်ချိုင်ဖြစ်ပြီးနေမောင်ဟာဘားကရံတဝိုင်းကိုရောက်တဲ့အခါကိုရံကျေဖျားမဝင်ရောက်ဖျားဖူးကံရွာတန်ချိုင်ဘက်ကိုခရီးဆက်ခဲ့ပြန်တယ်။သူတန်ချိုင်ကုန်းမောင်ရောက်သွားတော့ဘသူ့မှမတွေ့ရပြီးဒါကြောင့်အရင်တစ်ခေါက်လာခဲ့စဉ်ကတွေ့ရတဲ့အုတ်ကူတုံးလို့ရှိရဘက်ကိုတက်ခဲ့တယ်။သူအံ့ဩသွားတာပေါ့။အရင်တစ်ခေါက်သူရောက်စဉ်ကအုတ်ကူနေရံပေါ်မှာရေးသားထားတဲ့အယုတ်တွေမှာအခုတော့မရှိတော့ဘူး။တစုံတစ်ယောက်ကဖျက်ထားရင်ရှိတယ်။အုတ်ကူနေရံတွေပေါ်မှာမီးသွေးအစနာတွေသာတွေ့ရပြီးတခြားဘာမှမတွေ့ရဘူး။တခြားနေရာတွေကိုလိုက်လံကြည့်ရှုတော့လေတခြားဘာမှထိုးကြတာမတွေ့ရတဲ့အတွက်နေမောင်ပြန်ထွက်လာတယ်။တင်းချိုင်ဆက်အနားမှာရှိတဲ့ဇရက်ကိုပြောင်းလာတော့ဇရက်ပေါ်မှာလူတစ်ယောက်ကိုတွေ့ရတယ်။အရင်တကြိမ်တွေ့ခဲ့ဘူးတဲ့သူ့ဘရာစာဂျေးပင်ဖြစ်တယ်သူ့ကိုမြင်တော့ဟောမင်းရောက်လာပြန်ပြီဒီတခါလဲမตาမြင်မြို့ပို့လာတာမဟုတ်ပြန်ဘူးလားမဟုတ်ပါဘူးပါရဲ့ငါတင်းဆိုင်ထဲမှာအမြင်နေရတာအလုံရှိလို့သာနေနေရတာမင်းကအလုံမရှိဘဲနဲ့တင်းဆိုင်ထဲကိုခဏခဏလာနေရဆိုတော့တင်းဆိုင်အောင်အတော့ကိုစောင့်ဝင်စားနေပုံရတယ်နော်အဲလိုပြောနေစဲနေမောင်ကဇေယက်ပေါ်တက်သွားပြီးသူ့ဘရာစာဂျေးထိုင်နေတဲ့နေရာနဲ့မလန်မကန်နေရာမှာဝင်ထိုင်လိုက်တယ်အရင်နေရာမှာဇရက်ရဲ့ခေါင်းရင်ဘက်မှာဖြစ်ပြီးမตาမြေမျိုးဖြုတ်လာရင်တော့တဏ္ဍကုံတင်ပေးတဲ့နေရာဖြစ်ပြီးတခါတခါတော့လေလှုပ်ရှားနေတဲ့အရာတွေထက်ငြိမ့်သက်နေတဲ့အရာတွေကပို့ပြီးတော့အပြေရှောင်လို့ကောင်းနေပါရဲ့ဥပမာစကားပြောနေတဲ့လူထက်စကားမပြောတဲ့လူရဲ့မျက်လုံးမူအရာတွေကအပြေတစ်ခုရဖို့အတော့အနေဆက်တယ်မဟုတ်ပါလားမင်းကလည်းအလားကြီးပါလားကွာငါအဲ့လိုအတွေးခေါ်ရှိတဲ့လူမျိုးသဘောကျလို့ရှိတယ်ကဲထိုင်ပါဦးကွာငါမှတော့တခြားဘာမှကြွေးစရာမရှိဘူးကွာမင်းကုန်းစားတိုက်ရင်တော့အဲ့ဒီမှာယူဆဆန်းကွာတတမင်းကဘယ်မှာနေရလဲနမေရောဘသူလဲကျွန်တော်နာမည်နေမောင်လို့ခေါ်တယ်တာငူဘက်ကနေလာလေရန်ကုန်မှာအလုပ်လေးပါလေးများကောင်းမလားလို့ဆုံပြီးတော့ဆက်လာခဲ့တာအော်မင်းကတာငူကိုအလုပ်ကတော့ဘယ်နေရမဆိုအလုပ်မရွေးမရှားပါဘူးကွာဒါပေမဲ့ဝါသနာပါတဲ့အလုပ်ဆိုရင်တော့ပိုကောင်းတာပေါ့ဝါသနာရဲ့တွန်းအားလေးပါရင်တော့ဘယ်အလုပ်လုပ်လို့အောင်မြင်တာများတယ်လေဒါပေမဲ့ကန်တရားလည်းပါသေးတယ်မဟုတ်လားဗျာကံတရားဆိုတာကိုဖန်တီးလို့မရဘူးတိုက်ဆိုင်မှုတစ်ခုပဲအဓိကကတော့စူးစမ်းအထောက်မှုကအရေးကြီးဆုံးပဲစူးစမ်းရင်မရနိုင်တာမရှိဘူးလေကျွန်တော်ကတော့စူးစမ်းမှာပါကျွန်တော်အတွက်ကံကတော့တိတ်ကောင်းမှုမရသေးဘူးဘာကြောင့်လဲတောင်ငူကနေရန်ကုန်ကိုထွက်လာတာမှာလမ်းမှာတကုံလွင်ရထားမိုင်းခွဲခံရပြီးတောင်ချမ်းတဲ့သူတွေရှိတာရှေ့ရလေးတွေအကုန်ယူသွားခဲ့တယ်လေဒါကမေးကံမကောင်းတာကြောင့်မဟုတ်ပါဘူးတိုက်ဆိုင်မှုကြောင့်အဲလိုဆိုရင်ရထားပေါ်မှာပါလာတဲ့လူရပေါင်းများစွာဟာမင်းလိုပဲကန်ဆိုးကြတာကြည့်ပဲလို့မင်းအတက်ပြောနိုင်သလားဒီလူတွေထဲမှာကန်ကောင်းတဲ့လူတယောက်တည်းမပါနိုင်ဘူးလားဒါကတော့ပါနိုင်တာပေါ့ဗျာအေးသူတို့လည်းမင်းလိုပဲအလူရခံလိုက်ကြတာပဲလေတချို့ဆိုရင်နေရာမှာပွဲချင်းပြီးတော့တိတ်ကြတဲ့သူတွေအများကြီးရှိတာပဲအဲ့ဒီလူတွေထဲမှာကန်ကောင်းတဲ့သူတွေလည်းပါကြံပါမှာပေါ့ဒါအများနဲ့ဆိုင်တဲ့တိုက်ဆိုင်မှုပါဒီလိုဖြစ်မျိုးကကြံခဲ့တဲ့အနည်း20ဝန်းကျင်လောက်တုန်းကတစ်ချိန်ဖြစ်ခဲ့ဘူးလေဟင်အဲ့ဒီအချိန်တုန်းကအဖမိခဲ့သေးတယ်ဟုတ်လားတိတ်ဟုတ်တာပေါ့အဲ့ဒီတော့ငါယထာပေါ်မှာငါကိုယ်တိုင်ပါလာတာပဲအဲ့ဒီတော့ငါယထာအဆုံမဟုတ်ဘူး
Shanghwani Madaleo Sandade Yata or Daikara. A soya by Panaro, we in it shredding Ari, the Taya Nabia Siri Amyatibe, the Marina go Badaka Aveli. Eri Amua Akutati Pema Bodi Lule, the Yakanu Lemmi Deu, the Siri Ule Pama Pia de Ramahuda. Tanoro Arario, Timidi Diba Paye, Lelosa Yangoma Sawani, a Saint Pina met Lule Baliaida, Lutana. A course in Yangoma, a Boson Locaro, Guli Tanelope, Arane Driver Lopegua, Nika Moudala. Tanguma Niruaro Nenebaba Mambure. Lutian Taipudala, Matipubau. The Loso no met them Mounta Dibau. Gauni, I read it Sanape, Tauma. Come out a day to Zura, Lutai Puma, Nenet at Jenny Lupionriare. Now be come on a Luzura, Lurine Sekua, Kamaniare, Dama Pitagua. Arane Pasanule. Masaimeni Bamalagua. Go the out here, Mounia Ramo dot. The Tangango Malare do ye say ne, Lamoma, Dolani, Luria Seku. Jojen Kamanai ma Pima Bogua. Maho ye Dago Mabo. The Waba Babi Baya, the Gelo Tano Gama Wesuyo, about Guni Bilu Yanemla. Pale, Miangao, Tubayas at Yasubio attend the Yala, Menda Gama Tanesuye. Sabomalu Vene, Domenga Tamamo, leaving Gata Siyalalu, Nagunyi Bine Mare, Gama Ne Luzura, Gritten Edu, a little good Dunabi, Twasen Eniao, a little good Yanine, now be rock he there is Yani, the name you only, Tanine Gua. Tano the Botavari, a bani net to know Gata Silayao Shabimla. Daya Marigua, the women me a young Namodo, Jango Mashi, Lanu Yaguadu, a Gontima Mabu. Gala Masura, Kate, Bioreniao, Bobiarasuro, Lanu Ye and you, a yen name Hanyo, a Kuma Betari Nemeriva, Tibulura Bogua. Abati, Biobiali, Tano Mata Tawame. Ailo Sobio, Dubayasa dia, ACC Guya Yasa Biena, a dance arete, every Laname Tanigo, Nimango Shempia, Biobia Lidore. About your area or general dra, Dambo Piana, but who to die Arabi? Tata, to know Angaga to see Yao Shabby Mesrayo, Yana Bamla. Nga Yame loop your tamaro, ya mabo. Miao, come on, I look at Kelemala. Lopame, to know Kay Trasiaro Shibari. Tabi Mamadoga is a year on a willow tea at the bobo. Kay Tray Mia say he goes Yamam Lurabi. Tabi met a Kuronga to the Biro Tri Bilameno. A Kulu Galarima. Neso ne yare tuara, and yero te piro miare gua. Malui, tri riali nero tua tala. Se ta waba, a colo tri pira jesu de mare. Tata tano petina lagi amli. Delobala, a cumia pema deali. Lada lama. Lada suro, pagiane te muilau. Dido mea nasi unyanis out till yao lake. Dina, broma guema, tuzane, piaque, piaque di piame lutonia tare. Meninga, eriu a yu winti me. Biroma, gaba sheu tua tarabo. A piazza mea gau mau piro pianbo, magamula. Gamare, tano lake me. Elo pioso no sabi ni maha. Gaiwa tando tenzai driani, piantra lake lidore. Tigani a ghost story wall, taniani tangre desa, bigenaro, saito, duresa gai da tare, Nagabo island sore, say when zawe a pine nigo, tangre desa, bigenaro. Narakamaro, say when zawe a pine tongo, salatone desa, bio mamu, Samuel jishu abitawa, unu pio tine, tigani sisani no sabare. A cool taking up a tissue address to the Marashi, telling some data menu.